အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ညီလေးညီမလေးတွေကို finger sign နဲ့ပတ်သက်တဲ့အေးချင်တာလေးတစ်ခုတင်ပေးမယ်လို့ရည်ရွယ်ထားပါတယ်အဲ့ဒါတော့ကျွန်တော်တို့ညာဘက်လက်အဓိကကျတဲ့ညာဘက်လက်လေးချင်တာလေးတစ်ခုပေါ့အဲ့ကျွန်တော်တို့လေးချင်တာလေးစလိုက်ကြရအောင်ကျွန်တော်တို့လေးချင်တာမှာပါဝင်တဲ့ code တွေကတော့ E minor ရယ် G ရယ် A minor ရယ်ပေါ့နော်ပထမက E minor ကိုကျွန်တော်တို့6 3 နဲ့ပေါ့G ကိုလည်း6 3 နဲ့ A minor ကိုကျွန်တော် 5 3 နဲ့ကျွန်တော်တစ်ခေါက်ပြပြပါနော်ကျွန်တော်လေးချင်ကနံပါတ်1အနေနဲ့က6 3 slap 1 3 bass ကျွန်တော်တစ်ခေါက်တည်ပြမယ်ကျွန်တော်တို့လေးချင်ကနံပါတ်3အနေနဲ့ကကျွန်တော်ဒီလက်ဖက်နှောက်ပေါ့နော်လက်ဖက်နှောက်ကဂီတာပေါ်ကြီးကိုတို့လိုတည်နေတော့ kick ပေါ့နော် bass ရဲ့တခါတွဲပြီးဒီမှာခံစားပုံစံတိုင်းလေးပဲနော်ကျွန်တော်တစ်ခေါက်တည်ပြမယ်ကျွန်တော်လေးချင်းကနံပါတ်4မှာတော့ကျွန်တော်ပထမတီးခဲ့တဲ့တစုံကိုနောက်ထပ် slap 1-3ထပ်ထည့်လိုက်ပါတော့။ဒါကြောင့်တစ်ခေါက်တီးရမယ်။ကျင်းနာလက်ဆောင်လာပါဒုစရစတခုပါပါလေအဲ့ဒါတော့တခြားမဟုတ်ပါဘူးဟာမိုနီယံဖန်တာပါကျွန်တော်ဟာမိုနီယံဖန်ဖို့ဖန်နေကျွန်တော်ပြမယ်လက်ရည်ပိုစီရှင်ဒီလိုပေါ့နော်အဲကျွန်တော် E minor ကိုဖန်ပြမယ် E minor 12ပါဘူးပေါ့နော်ဒါ G ကိုဖန်ပြမယ် G ကကျွန်တော်15ပါပါအဲကျွန်တော် E minor ကိုဖန်ပြမယ်ဒီမှာ18ပါပါ ဆောင်းတစုံတီးပြမယ်နော်ဒီ finger sign လေးချင်းနဲ့ကိုဒီလေးညီမလေးကိုလည်းဒီလိုတီးနိုင်မယ်လို့ကျွန်တော်ညွှန်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ